ู่อ่ะตีบาลูกเนี่ยตั้งแต่สอบทาล่ะนี่ตะบอกก่อนนะกูไม่ได้ไหนบุงามากว่าตาจี้ไก่นี่ลูกอี้ล่ออันนี้จิมอบีดูเลยอ่ะมิตรวิศพาทุกละเด้พาทุกละเด้พาทุกละเด้พาชะเด้ตองๆก็บีเด้เอ้านี่เอ้านี่นี่เลยบาเด้เอ้าสมิตรวิศพาชะเด้วิศพาชะเด้เน่วิศาลีตะเฮ้สวดดูละฮะจอร์นซูมาใจเด้งမင်းသားကြီးများတယ်အရေဆက်တို့လေအိုင်းမတ်မကြိုက်သေးဘူးလှုပ်ပြလိုက်နောက်တစ်ခဲဝင်လိုက်ပြီဂုံမီအိတ်ဂုံရှိတဲ့အိတ်ကြီးဂုံရှိတဲ့အိတ်ကြီးမင်းသားကိုနေဝင်ပါမလားဗောဟုတ်ပါလားဂုံရှိတဲ့အိတ်ကြီးဝင်လိုက်ပြီအဲ့ဒီချိန်မှာမင်းသားဖာပြန်ပိတ်တယ်ဖာပြန်ပိတ်တယ်ဖာပြန်သွားထားတယ်နောက်နေလေဒီနာဆောင်တော့ငါတို့မင်းသားဖာကောင်းမှန်နေမယ်မင်းသားကဘာကောင်းမဟုတ်ဘူး။အေးအေးအေး။မင်းသားအဲ့ဒီကျွန်တော်ဝိစာပါတပြန်လာခဲ့ပြီ။ဟမ်။မင်းသားချစ်ချင်ဖို့မနဲ့ထွက်လာ။အေး။ချစ်ချင်ဖို့လေ။မင်းသားအဲ့ဒီမှာအဲဆူလေးတက်လာ။ဟမ်။အာရှင်သေးကွာ။မင်းသားအဲ့ဒီမှာသူ့ကိုယ်သူလက်မလာဆိုပြီးအိမ်ရှိမှာထောင်းထားတယ်။ရီဝုန်းစင်နဲ့ငုတ်ကြည့်တယ်။ဟေး။မှန်ကြည့်ရပါလေ။မင်းသားငမွေးငမွေးမှန်မဝင်နိုင်ဘူး။မင်းသားဇလန်းနဲ့မှမွေးတယ်။အဲရီဝုန်းစင်နဲ့ငုတ်ကြည့်တယ်။အော်ဘီအဲ့ဒီချိန်မှာမင်းသားသူ့ကိုသူလက်သွားတယ်အဲ့လိုက်ဆိုမင်းသားချစ်သူယူသွားမယ်ချစ်သူယူသွားမယ်ဆိုတော့ချီချင်သွားရင်ကောင်းမလားကုံဆောင်သွားရင်ကောင်းမလားကိမီအောင်ထောင်းသွားရင်ကောင်းမလားအတူတူပဲကွာအတူတူလားအကျော်တဲ့ငါမှစပိုင်းနေစီရှိတယ်အဲ့မင်းသားစပိုင်းရသွားလို့လေဘိန်းထုတ်တယ်ဘိန်းထုတ်တယ်ရင်းနေပြီတယ်ထောင်းသုံးနေကြတယ်မင်းသားဘိန်းသားဖြစ်နေပြီအဲ့မင်းသားစပိုင်းထုတ်တယ်စပိုင်းထုတ်တယ်အဲ့အဲ့ဒီချိန်မှာမင်းသားစပိုင်းကိုဖွက်တယ်အဲ့ဒီမှာမင်းသားစပိန်မောင်းနေဟတ်တော့ဟတ်တော့ဟတ်တော့ပြောကလေးကလေးဟောကလေးကလေးအဲမင်းသားစပိန်ကနေမကောင်းဘူးနောက်ကိုတစ်ချက်မောင်းကြည့်တယ်ဟာလေရရော့တယ်လေမရှိဘူးမင်းသားအချိန်မှာအောက်ကိုဆင်းတယ်ဆင်းတယ်ပုတ်ပုတ်တယ်လေရကောင်းမောင်းရမှာလောက်မင်းသားလေထိုးမယ်လေထိုးမယ်ဆိုမင်းသားခါကြလေထိုးတန်ကြီးဆက်လို့လေဒီမှာခါကြမှာအဲမင်းမပြောဘီမလေထိုးတန်ထိုးမယ်အဲလေထူတယ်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 ဘိုင်းအောင်လည်းနှလုံးရောကဖြစ်တယ်သိတယ်မင်းသမီးကိုမဖားရဘူးအဲ့ဒီချိန်မှာမင်းသားဒါစပိန်ကစီမပြုံးတယ်စပိန်နဲ့မတော်ဘူးစပိန်ကန်လို့တယ်တော့ကွာအဲ့ဒီချိန်မှာမင်းသားစဉ်းစားလိုက်တယ်ကြားတယ်ချီရင်သွားမယ်အဲမင်းသားချီရင်သွားတယ်ချစ်သူစီချီရင်သွားတယ်ဟမ်တော်ပြီတော်ပြီတော်ပြီအဲရောက်ပြီးသင်ချိုင်းကို